မြန်မာဒီမိုကရေစီအဖွဲ့ချုပ် एनडी အနေနဲ့ရွေးကောက်ပွဲကန့်ကွက်လွှာ16ခုကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှတင်သွင်းထားတယ်လို့ एनडी ရဲ့ထိတ်တန်းခေါင်းဆောင်တူဦးကဒီနေ့ဒီဇင်ဘာလ26ရက်နေ့ကနေပြီးတော့မှပြုတ်လို့တဲ့ပါတီဗိုလ်လုံးမှုဆောင်အစည်းအဝေးအပြီးမှာပြောဆိုသွားပါတယ် एनडी ဘက်ကကန့်ကွက်လွှာတင်သွင်းထားတဲ့16ခုမှာပြည်ခိုင်ဖြိုးပါတီကအနိုင်ရထားတဲ့မဲဆန္ဒနယ်14ခုအပါအဝင်ပြီးကြံ့သုံးနယ်ကတော့တိုင်းရင်းသားပါတီတွေအနိုင်ရထားတဲ့မဲဆန္ဒနယ်တွေဖြစ်ပါတယ် အနရိဘကကန့်ွက်ထားတဲ့16မှဘာဝင်တဲ့မေဆနနယ်တွေကိုအနရိရဲ့ဒုကထနိကအခုလိုပြောပါဗျတီတော်စုနေမြေရဇေယသီတိပြည်သူ့လွတ်တော်တမှုเนาะရရနော်နောက်တစ်ခုကကချင်းပြည်နယ်ခေါလန်ပုမျိုးနယ်ပြည်နယ်တက်ခေါလန်ပုမျိုးနယ်ပြည်နယ်နောက်တုံကရင်ပြည်နယ်ကဖာပုံမျိုးနယ်ပြည်သူ့လွတ်တော်เนาะနောက်ဒီကုကဖာပုံမျိုးနယ်ပြည်နယ်တက်နှုတ်ကဂန်းငယ်ဖာပုံမျိုးဖာပုံမျိုးနယ်ပြည်နယ်နှစ်ဆိုတော့အဲ့တော့ဖာပုံဖာပုံမျိုးနယ်ကရင်ပြည်နယ်မှာဖာပုံကသုံး now မွန်ပြင်းနေချောင်းစုံနော်ဒီနေတ်နောက်ရခိုင်ပြင်းနေအမ်းမျိုးနေနောက်တစ်ခုကလဲအမ်းအမ်းမျိုးနေပြင်းနေတဲ့ပြည်သူလှွတ်တော်ရရှမ်းပြင်းနေကမြို့သားလှွတ်တော်အမှတ်၃နော်နောက်ပြင်းတက်ပြင်းနေတစ်မိုင်းဖြတ်ပြင်းနေတစ်မိုင်းဖြတ်မြို့နေပြင်းနေနှက်မိုင်းပြင်းပြည်သူမိုင်းပြင်းပြင်းနေတစ်မိုင်းပြင်းပြင်းနေနှက်မိုင်းဆက်ပြင်းနေနှက်နောက်လားဟုတိုင်းရင်းသားရေးကကိုယ်စားလေ အန်နရီဘက်ကတိုင်းရင်းသားပါတီတွေကိုကန့်ကွက်ထားတဲ့မဲဆန္ဒနယ်၃ခုကတော့လီစုမျိုးသားဖွံ့ဖြိုးတွတ်တဲ့ပါတီကအနိုင်ရထားတဲ့ကချင်ပြည်နယ်ခေါလန်ဘူးမြို့နယ်ပြည်နယ်လွှတ်တော်မဲဆန္ဒနယ်အမှတ်၁၊မွန်ညီညွတ်ရေးပါတီကအနိုင်ရထားတဲ့မွန်ပြည်နယ်ချောင်းဆောင်မြို့နယ်မဲဆန္ဒနယ်အမှတ်၁နဲ့လာဟုမျိုးသားဖွံ့ဖြိုးတွတ်တဲ့ပါတီကအနိုင်ရထားတဲ့လာဟုတိုင်းရင်းသားရေးရာကိုယ်စားလှယ်နေရာတွေအတွက်ဖြစ်ပါတယ်။အခုကန့်ကွက်ထားတဲ့၁၆နေရာထဲမှာမဲကွာဟချက်အများဆုံးအဖြစ်မဲ၁00ကျော်နဲ့မဲကွာဟချက်အနည်းဆုံးအဖြစ်မဲ၁၀၀ကျော်အကွာနဲ့အန်နရီကရှုံးနေထားတာပါ။ ပါကြောင်ကံကြွက်ရတယ်ဆိုတော့ကိုတော့ဒေါက်တာဇော်မြတ်မောင်ကအခုလို့ပြောပါရတယ်ကျွန်တော်တို့ကဒီအားလည်းကံကြွက်လာရတော့ဥပဒေချောင်းအရာတို့တင်တာပေါ့နော်ဒါတွေကခုနကပြောလိုက်ရ यू စီကစဉ်းစားနေရောက်တော့မှကျွန်တော်တို့ကတရားတည်ရမှာပေါ့ကျွန်တော်တို့ဘက်ကတော့ဒီအားတွေကျွန်တော်တို့တင်တဲ့အားတွေကတော့ခုနကပြောလိုက်တဲ့ဟိုမခော်မလဲအဲဟိုရွေးကောက်ပွဲနဲ့ပတ်သက်တဲ့ဟာမှာနော်နောက်ပြီးတော့ခုနကပြောလိုက်တဲ့ဟိုနည်းနည်းမခော်မလဲတရား မဲပြည့်ပြည့်မှုလေးတွေနဲ့လည်းနဲ့ဆန်တဲ့ဟာမျိုးလေးတွေကိုတိုင်တာ။တိုင်တဲ့လူကလွတ်တော်ကိုယ်စားလှယ်ကိုယ်တိုင်းကိုတိုင်လိုက်တာတိုင်တဲ့နယ်လာမတိုင်တဲ့မူလားဆိုတာလေကျွန်တော်တို့ဘက်ကအကြံပေးပါနိုင်နိုင်ကြီးရှိတယ်ဆိုတဲ့နေရာတွေပါပဲတိုင်မှာ။နောက်ကြတော့တိုင်တဲ့နယ်ဆိုတဲ့အမှုပြည့်မှာတိုင်တာပါနော်။2020ရွေးကောက်ပွဲမှာတနိုင်ငံလုံးအတိုင်းအတာနဲ့အနေဒီပါတီကမဲဆန္ဒနယ်920မှာအနိုင်ရခဲ့ပြီးပြည်ခိုင်ဖြိုးပါတီက80တနေရအနိုင်ရထားပါတယ်။ ဒီ campaign ပြော བ་ ကလည်း energy ကိုကဲကွက်ထားတဲ့အမှုပေါင်း100နီးပါးရှိတယ်လို့ party ရဲ့ပြောရေးဆိုခွင့်ရှိသူကမနေ့ကပြောဆိုထားပါတယ်ခင်ဗျာ